မင်္ဂလာပါတပည့်တို့ရေဘတ်စကတ်တင်ကြရေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ဆရာကဘတ်စကတ်တင်ကြရေးမှာ grade 9တင်ကြပေးမယ်ဆရာတွန်းဖြစ်ပါတယ်ဆရာတွေကပြီးခဲ့တင်ကြပေးမယ့်တင်ကန်းစာကတော့ sorry နော်ဆရာတင်ကြပေးမယ့်တင်ကန်းစာကတော့ဆရာတို့ကပါမြမ sorry တမိုင်းဖြစ်ပါတယ်ဆရာကမြမတမိုင်းကိုဆရာကိုလိုနီခင်မှာဆရာကခဏနားပြီးတော့ကပ္ပတမိုင်းကိုဆက်လက်တင်ကြပေးမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ဆရာတို့ကကပ္ပတမိုင်းဒါဆိုရင်ကပ္ပတမိုင်းဆိုတာကဆရာတွေကပ္ပမတပြတ်တဲ့နိုင်ငံတွေအကြောင်းအရာကိုဆရာတို့ကနိုင်ငံတွေတမိုင်းကြောင်းတွေကိုတင်ကြရမှာဖြစ်ပါတယ်မြမတမိုင်းတွေကမြန်မာနိုင်ငံမှာရှိဖြစ်ပျက်ခဲ့တဲ့တမိုင်းတွေအကြောင်းကိုဆရာတင်ကြပြပြဖြစ်လို့ဒီကပ္ပတမိုင်းမှာဆိုရင်ကပ္ပနိုင်ငံကပ္ပနိုင်ငံအပြီးမှာဖြစ်ပျက်နေတဲ့တမိုင်းဆိုင်ရာအကြောင်းအရာချက်လက်တွေကိုလေ့လာသင်ရမှာဖြစ်ပါတယ်ဟုတ်တယ်ပထမဆုံးတင်ရမယ့်အချက်ကဘာလဲဆိုတော့ဆရာတို့ကsorry ma ကဘောမှာဆရာတို့ကခေါ်ပြလို့ဆိုတော့စစ်စစ်ဒီ3ခုဖြစ်စစ်ကြီး3ခုဖြစ်ခဲ့ပါတယ်ပထမကဘာစစ်ဒုတိယကဘာစစ်တတိယကဘာစစ်ဆိုပြီးတော့ကဘာစစ်ကြီး3ခုဖြစ်ခဲ့ပါတယ်ဒါဆိုရင်ဆောက်ဒီမှာကဒီရှစ်တန်းမှာတော့ဆရာတို့ကဒီပထမကဘာစစ်အကြောင်းကိုဆရာတို့ကသင်ကြားရမှာဖြစ်ပါတယ်ဒါဆိုရင်ဆရာတို့ကဒီလိုစစ်တွေဘာကြောင့်ဖြစ်ပေါ်ရတာလဲဒါဆိုရင်စစ်တွေအာဏာရနေလို့တော်တော်မဟုတ်ပါဘူးเนาะဘာဖြစ်လို့လဲကိုဒီဆရာကဒီစစ်ဖြစ်ရမယ်ဆိုတော့ပါစစ်ကိုဖြစ်ကိုဖြစ်ရမယ်ဆိုတော့ပါလေအကြောင်းရင်းအချက်အလက်တွေရှိပါတယ်ငါအားနေလို့ငါလက်နက်တွေပေါ်နေလို့နော်လက်နက်တွေငါမှလက်နက်တွေပေါ်နေလို့ဒါစစ်ဖြစ်ချင်လို့ရတာမရပါဘူးစစ်ဖြစ်ရမလို့ဒီအကြောင်းရင်းတွေအများကြီးရှိပါတယ်ဒါဆိုရင်ဆရာဒီပရမတ်ကဘာစစ်ကြီးစစ်ဘာကြောင့်ဖြစ်ပေါ်လာရတာလဲဘယ်အကြောင်းရင်းတွေကြောင့်ဖြစ်ပေါ်လာရလဲဆိုတော့ဆရာကလေ့လာကြည့်ရအောင်ဒါဆိုရင်ဆရာဒီမှာပထမကဘာစစ်ဖြစ်ရတဲ့အကြောင်းရင်းများဒါဆိုရင်ဆရာစစ်ဖြစ်ရတဲ့အကြောင်းရင်းများဆိုစစ်ဖြစ်ရတဲ့အကြောင်းရင်းများကိုဖော်ပြပါလို့ပြောရင်လေ၄မှတ်တမ်း၂မှတ်တမ်းနဲ့ပြောလို့ရတယ်ဖြေလို့ရပါတယ်နော်ဒီမှာဒါမေးခွန်းပို့လေးပါဟုတ်ပြီဒါဆိုရင်စစ်ဖြစ်ရတဲ့အကြောင်းရင်းချက်များကိုဖော်ပြပြီးတော့တဲ့ဒီမှာသူကကိုလိုနီပြည်သူချင်းကြောင်းကိုရှင်းပြပါလို့ရပါတယ်နော်ဒါဆိုရင်ကြည့်အောင်ဒါဆိုရင်အရင်ရှင်နိုင်ငံကြီးတွေကအချင်းချင်းတိုက်ဆိုင်မှုတွေက21ရာစု20ရာစုတွေမှာပုံပြီးတော့ပြင်းထန်လာခဲ့ပါတယ်အဲ့ဒီအရင်ရှင်နိုင်ငံကြီးတွေအချင်းချင်းအားအင်အားပြိုင်ဆိုင်တဲ့အခါမှာတော့ပထမကဘာစကြီးကဖြစ်ပွားခဲ့ရပါတယ်ဒါဆိုဟုတ်ပြီဒါဆိုရင်အရင်ရှင်နိုင်ငံတွေအချင်းချင်းအင်အားပြိုင်လို့ဖြစ်တဲ့ပထမကဘာစကြီးဖြစ်ပွားရတယ်ဒါဆိုပထမကဘာစကြီးဖြစ်ပွားရတဲ့အကြောင်းရင်းတွေကဘယ်နှချက်ရှိလဲဆိုတော့ဒီမှာ၄ချက်ရှိပါတယ်နံပါတ်၁ကဘာလဲကိုလိုနီအပြိုင်ရှာဖွေခြင်းနံပါတ်၂ကနံပါတ်ခါခွေးကအမျိုးသားကြီးစိတ်ဓာတ်ပြင်းထန်လာခြင်းနံပါတ်၃မဟာမိတ်အုပ်စုများအပြိုင်ဖွဲ့စည်းခြင်းနံပါတ်ခါကြီးလက်နက်အပြိုင်တက်ဆင်ခြင်းတို့ဖြစ်ပါတယ်ဒါဆိုရင်ဆက်ကဘာပြမကဘာစီဖြစ်ရတဲ့အကြောင်းရင်းက၄ချက်ပဲရှိပါတယ်။နံပါတ်၁ကဘာလဲ?ကိုလိုနီအပြိုင်ရှာဖွေခြင်း။နံပါတ်၂ကနံပါတ်ခါခွေးကအမျိုးသားစိတ်ပြင်းထန်လာခြင်း။ပြီးတော့နံပါတ်ခါငယ်ကပြီးပါတယ်။မဟာမိတ်စရုပ်စုများအပြိုင်ဖွဲ့စည်းခြင်းနဲ့နံပါတ်ခါကြီးလက်နက်အပြိုင်တက်ဆင်ခြင်းတို့ဖြစ်ပါတယ်။ဆက်ကဒီသင်ခန်းစာမှာကတော့ဆက်ပြီးကကကြီးနဲ့ခါခွေနော်ကိုလိုနီအပြိုင်ရှာဖွေခြင်းနဲ့ကိုလိုနီအပြိုင်ဆိုင်ရှာဖွေခြင်းနဲ့အမျိုးသားစိတ်ပြင်းထန်အမျိုးသားစိတ်တက်ပြင်းထန်လာခြင်းတို့ကိုစာတင် जा ပူချပေးမှာဖြစ်ပါတယ်။ဒါဆိုရင်ဆရာပထမကဘာစိတ်ကြီးဖြစ်ရတဲ့အကြောင်းအရာ၄ချက်ရှိပါတယ်နော်။တူတော်ပြီနော်။ဒါဆိုရင်နံပါတ်၁ဖြစ်တယ်။ဒါဆိုရင်ဆိုတာမိကုံးကဘယ်လိုလဲဆိုတော့ကျွန်တော်ဒီဒုတိယကဘာစိတ်ဖြစ်ပေါ်တဲ့အကြောင်းအရာကိုပေါ်ပြ၍ကိုလိုနီအပြိုင်ရှာဖွေခြင်းကြောင့်ကိုရှင်းလင်းဖြစ်ဆိုပါဆိုတဲ့ရှင်းရရမယ်နော်။ဒါတခုတစ်ချက်ချင်းတွေကိုဖြစ်ရခါကျတော့ဗာဆယ်မက်လန်ဆိုပါဘုံနှုတ်ဘုတ်ကိုမိတယ်ပေါ့နော်။အဲ့ဒါအချက်ချက်ကိုမိတယ်ပေါ့။ဟုတ်နံပါတ်၁ကိုလိုနီဒါဆိုရင်ဆရာကိုလိုနီလို့နေပဲဒါဆိုရင်ကိုလိုနီအပြိုင်စာဖျှောက်ဖွေခြင်းလို့ပြောတဲ့ခါမှာကိုလိုနီဒီကြပါလေနည်းချက်တာပေါ့ငါကဒါဆိုရင်ဆရာဟိုဟာဒီဆရာကအခုဆရာကဒီမှာနေရဆိုရင်အခြားနေရာကိုဆရာကသွားပြီးတော့ဒီနေရာကိုငါပိုင်တယ်ငါပိုင်လို့တယ်ဆိုတာပါလေနည်းချက်တာပဲဒါလည်းပဲကိုလိုနီလို့တာပဲဒါဆိုရင်ကိုလိုနီလုပ်ရဆိုတာကိုလိုနီနဲ့ကိုလိုနီအပြိုင်ဆိုင်ရှာဖွေရဆိုတာပါလေမိမိဒေတာမဟုတ်ဘူးအခြားကိုပိုင်တဲ့ခြားနေရာလို့ပါလေကိုကပိုင်အောင်ဘာလို့ပါလဲကိုအုတ်ချုပ်ခြင်းအောင်ဘာလို့ပါလဲရှာဖွေတာဖြစ်ပါလေဟုတ်ပြီနော်ဒါဆိုရင်ကိုလိုနီခေတ်ရှာဖွေတာဆို19ရာစုအလယ်လောက်မှာအင်္ဂလန်နိုင်ငံကအင်္ဂလန်နိုင်ငံဒီအထွတ်အထိပ်လူသုံးကုန်ပစ္စည်းများနဲ့စက္ကရိယာမျိုးစုံကိုထုတ်လုပ်ရောင်းချနိုင်သောနိုင်ငံဖြစ်လာပါတယ်ဒါဆိုရင်19ရာစုအလယ်ပိုင်းမှာအင်္ဂလန်နိုင်ငံကလူသုံးကုန်ပစ္စည်းတွေနော်အထည်အလိတ်တွေနဲ့စက္ကရိယာတွေကိုနော်အများဆုံးထုတ်လုပ်နိုင်တဲ့ရောင်းကနော်ထုတ်လုပ်ရောင်းချနိုင်တဲ့နိုင်ငံကြီးဖြစ်သွားခဲ့ပါတယ်အဲ့လိုမျိုး19ရာစုနောက်ပိုင်းမှာဆိုရင်အရင်ရှင်အုပ်ချုပ်ရေးအရင်ရှင်ကုန်ထုတ်လုပ်ရေးလုပ်ငန်းတွေမှာအင်္ဂလိပ်နဲ့အပြိုင်ဘာပေါ်လာလဲဆိုတော့ဂျာမနီနိုင်ငံပေါ်လာပါတယ်ဒါဆိုရင်19ရာစုအလယ်ပိုင်းမှာအင်္ဂလိပ်ကတော့နော်အထည်အလိတ်တွေလူသုံးကုန်ပစ္စည်းတွေနဲ့ဒါတွေကိုတင်ပို့ရောင်းချမှုကဟာလေ
ရောင်းဆိုနိုင်ငံပြည်တယ်ဒီစကွဲဆိုနာမည်မှာဆိုတော့ပါလေအဲ့အင်္ဂလိပ်နဲ့ပြန်ပြလာလေအဲ့ဒီအရင်ရှင်ခုလုံးလေးမှာဆိုရင်အင်္ဂလိပ်နဲ့ပြန်မှာပေါ်လာလေဆိုတော့ဂျာမနီနိုင်ငံကပေါ်လာခဲ့ပါတယ်တဲ့နိုင်ငံရေးစီနိုင်ငံရေးနိုင်ငံစီလုံးညီညွတ်မှုရရှိပြီးနောက်ဂျပန်ဂျာမနီရဲ့စက်မှုလုပ်ငန်းဟာလေတဟုန်တို့တွေ့လာခဲ့ပါတယ်ထို့ကြောင့်လူသုံးကုန်ပစ္စည်းများကအစဉ်အတန်းအမြင့်မြင့်အများအပြားထုတ်လုပ်နိုင်ခဲ့ပါတယ်တိုးတော်လည်းပဲ၎င်းပစ္စည်းများကိုကမ္ဘာဈေးကွက်တွေလွဲကူစားမရောချနိုင်ခြင်းအင်္ဂလန်နဲ့ပြည်내ကစတဲ့အရင်းရှင်နိုင်ငံကြီးတွေကကမ္ဘာဈေးကွက်ကိုနှီးမျိုးစုံနဲ့ဟာပြတာလေပလန်မိုးချုပ်ခိုင်ထားတဲ့အတွက်ကြောင့်မလို့ဆရာတို့ကပါလေဖြစ်ပါတယ်ထို့ကြောင့်ဂျာမနီအင်းရှင်တွေကဒီအာဖရိကမှာဥစွာဈေးကွက်ရှာဖွေပါဟောဒါဆိုရင်ဆရာတို့ကဒါဆိုရင်စကွက်ရဆိုအနောက်ဘက်မှာဆိုရင်ဒီအင်္ဂလိပ်ခင်းတဲ့အပြိုင်ကအင်္ဂလိပ်နေနဲ့အပြိုင်ဂျာမနီနိုင်ငံပေါ်လာခဲ့တယ်ဒါဆိုရင်ဂျာမနီနိုင်ငံသည်ဂျာမနီနိုင်ငံပေါ်ပေါက်လာခဲ့တော့ပဲလေဒီနိုင်ငံရေးစည်းလုံးမှုနောက်မှာဂျာမနီနိုင်ငံဟာနိုင်ငံရေးစည်းလုံးမှုရရှိပြီးတဲ့နောက်မှာဆိုပါတယ်ဂျာမနီနိုင်ငံဆက်မှုလုပ်ငန်းကတဟုန်နုနဲ့လွတ်လာခဲ့တယ်ဒါပေမဲ့လည်းပဲဒီလူတို့ရဲ့လူသုံးကုန်ပစ္စည်းတွေကိုဆိုတော့ဒီနိုင်ငံဈေးကမ္ဘာဈေးကွက်ကိုတင်ပို့ရောင်းချတဲ့အခါမှာနော်အခက်ခဲတွေအများကြီးရှိနေပါတယ်။ဘာကြောင့်လဲဆိုတော့ဒီအခြားအရင်းရှင်ကုန်တွေပြည်အင်္ဂလန်နိုင်ငံနဲ့တင်သစ်နိုင်ငံကကမ္ဘာဈေးကွက်ကိုလဝကြီးအုပ်ထားတဲ့အတွက်ကြောင့်မလို့ဒီဂျာမနီနိုင်ငံကဘယ်ကိုစပြီးဈေးကွက်ရှာဖွေလဲဆိုတော့ဒီအာဖရိကကိုအိုးစွာဈေးကွက်စတင်ပြီးတော့ရှာဖွေပါတယ်။နော်။ဒါဒီမှာရအောင်မသိနော်။ဟုတ်ပြီ။ပြီးတော့1890မှာဆိုတော့ဝင်ကြီးချုပ်ဖြစ်လာတယ်။ဝင်ကြီးချုပ်ဖြစ်လာတဲ့ဘာလဲဆိုတော့ကာပရီဒီကကပ္ပရီတက်မှာဆိုရင်ဂျာမန်တို့ကတရုတ်နိုင်ငံမှာရှိတဲ့ရှန်တုံပစိဖိတ်သမုဒ္ဒရာမှာကလိုရိုင်းနာနဲ့အမေရီယာနာကျွန်းတွေကိုသိမ်းပိုက်လိုက်ပါတယ်။ဒါဆိုရင်1960ဝင်ရောက်ဖြစ်လာတဲ့ပါလေကပ္ပရီဒီလက်ထက်မှာဆိုရင်ဂျာမန်တို့ကဒီတရုတ်နိုင်ငံကရှိတဲ့ရှန်ဟိုင်းရှန်တုံရဲ့ပစိဖိတ်သမုဒ္ဒရာတွေမှာရှိတဲ့ပါလေကလိုရိုင်းနာနဲ့အမေရီယာနာကျွန်းတွေကိုပါလေသိမ်းပိုက်လိုက်ပါတယ်။အဲဒါပေမဲ့1898ခုနှစ်မှာဆိုဂျာမနီဒူဂီတို့ချုပ်ဆိုထားတဲ့စာချုပ်အရဘာလင်နဲ့ဘာလင်နဲ့ဘက်ကတ်မြို့ကိုဘက်တလ်မြို့ကိုဆက်သွယ်ပြီးတဲ့မြစ်ထားလန်းကိုဖောက်လုပ်ခဲ့ပါတယ်။ဤသို့နဲ့အရှေ့အလယ်ပိုင်းဒေသသို့ဂျာမန်များဝင်ရောက်လာခြင်းကိုအင်္ဂလိပ်တို့ကအထူးစိုးရိမ်လာကြပါတယ်။အဲ့ဒီအချိန်မှာစပြီးအင်္ဂလန်နဲ့ဂျာမနီတို့ကပြိုင်ဆိုင်မှုကကိုလိုနီပြိုင်ဆိုင်မှုတီးပြင်းထန်လာခဲ့ပါတယ်။ဒါဆိုရင်သူတို့စတင်ပထမကတည်းကဒီဂျာမန်အင်္ဂလိပ်နဲ့အပြိုင်မှာလည်းဂျာမန်နိုင်ငံပေါ်လာခဲ့တယ်။ဒါပေမဲ့ဂျာမန်နိုင်ငံဒီသူ့ရဲ့ကုန်ထုတ်လုပ်တွေကိုသူလုံးဝပစ္စည်းတွေကိုကမ္ဘာဈေးကွက်ကိုမလွှမ်းမိုးနိုင်တဲ့အခါမှာသူဒီဘာဖြစ်လဲဆိုတော့ဒီအာဖရိကကိုဥစွာဈေးကွက်ရှာတယ်ဒီ1900-1800ခုလောက်မှာတော့ဝင်ရောက်ကြလာတဲ့ကပ္ပရီတက်မှာဆိုရင်တရုတ်ရှန်တုံးနဲ့ဒီပစ္စည်းသုံးနေရာတွေမှာရှိတယ်ပါတယ်ကာရိုင်းနာရဲ့မီရနာကျွန်းတွေသိမ်းပိုက်တယ်သိမ်းပိုက်ပြီးတော့သူကဒီ1898ခုနှစ်မှာဂျာမနီနဲ့ဒူရီဂီတို့ချုပ်ဆိုထားတဲ့ဘာလဲဗိုင်လန်လေဘာလင်နဲ့ဘက်ဒက်ကိုဆိုတာဆက်သွယ်ထားရေထားလန်ကိုဂျာမန်ဖောက်လုပ်ပြီးတဲ့အခါမှာဒီအရှေ့လယ်ပိုင်းဒေသကိုဂျာမနီဝန်လာတာကိုအင်္ဂလိပ်တွေကအထူးစိုးရိမ်ခဲ့တယ်အဲ့ဒီဆင်းရဲစားပြီးတော့အင်္ဂလန်ဂျာမနီကဗါလေစီပွားရေးပြန်ဆန်းမှုကကိုလိုနီအပြိုင်ဆိုင်မှုထိဖြစ်လာခဲ့ပါဒါဆိုရင်ပထမဆုံးနေပါလေအင်္ဂလန်နိုင်ငံနဲ့ဗါလေလည်းဂျာမနီနဲ့ဟုတ်ပြီဒါဆိုရင်ခုနကပြောသွားပြီအင်္ဂလန်နဲ့ခုနအင်္ဂလန်နဲ့ပြင်သစ်ကကမ္ဘာဈေးကွက်ကိုလွှမ်းမိုးထားတဲ့အတွက်ကြောင့်မလို့ပြင်သစ်နဲ့ကလည်းဗါလေမတည့်ပါဘူးဒါဆိုရင်ပြင်သစ်နဲ့ဂျာမနီတို့ရဲ့ပြန်ဆန်းမှုတွေမှာစီပွားရေးနိုင်ငံရေးတွေဗါလေရောရှက်နေခဲ့ပါတယ်ပြင်းထန်နိုင်ငံသည်အာရှနဲ့အာဖရိကတို့မှာကိုလိုနီအများပြားကိုပိုင်ဆိုင်ခဲ့ပါတယ်ဂျာမနီကလည်း၎င်းဒေသတွေမှာနယ်ချဲ့ရန်ကျူးပန်းလာတဲ့ကိုလိုနီတွေကိုပြင်းထန်တဲ့ဂျာမနီတို့ကိုနော်ဒါဆိုရင်ဂျာမနီကလည်း၎င်းဒေသများတွေနယ်ချဲ့ရန်ကျူးပန်းလာတဲ့အခါမှာဆိုဒီပြင်းထန်တဲ့ဂျာမနီကလည်းအပြိုင်အဆိုင်ဖြစ်လာခဲ့ပါတယ်အစတည်းကဒီပြင်းထန်တဲ့အင်္ဂလိပ်ကတစ်ဖွဲ့ဂျာမနီတစ်ဖွဲ့ဒါဆိုရင်နော်ဒါမှတ်ကြပြန်အောင်ဒါဆိုရင်အဲ့မှာ1890မှာပြင်းထန်ရုရှားစစ်ပွဲပြီးနောက်မှာဆိုရင်ပေးလိုက်ရတဲ့အလက်ဆက်နဲ့လော်ရင်းနော်လော်ရင်းနဲ့ပေါ့ဆရာတို့အလက်ဆန်နဲ့ဆရာတို့ကဘာနယ်လဲဆိုတော့အလက်ဆန်နဲ့ဒီလော်ရင်းနှစ်ခုကိုဒီဂျာမနီတို့ကပြင်သစ်ထံကနေပြီးတော့ရရှိခဲ့ပါတယ်အဲ့ခါမှာပြင်သစ်နဲ့နယ်ချင်းဆက်ဆက်နေတဲ့စားနယ်မှာရှိတဲ့အကြောင်းမိသွေးတွေကိုကြတော့ဒီစက်မှုလုပ်ငန်းတို့များသိမ်းမလိုက်ပါတယ်အဲ့နယ်မှာအဲ့နယ်ကိုရရှိပါကဒီပြင်သစ်ရဲ့စီးပွားရေးကခိုင်မာလာပြီးတော့ဥရောပကိုစီးပွားရေးအင်အားလွှမ်းမိုးနိုင်ရန်ဖြစ်ပါဒါဆိုရင်ဆရာတို့ကဒီပထမဆုံးပါအင်္ဂလန်နဲ့ပြင်သစ်ကလည်းအင်္ဂလန်ဂျာမနီကလည်းအပြိုင်အဆိုင်ထိပြင်ထန်ကြတယ်အဲ့ခါမှာပြင်သစ်နဲ့ကလည်းသူကပါလေပြင်သစ်နဲ့ကလည်းသူကဒီဂျာမနီနဲ့ကလည်းဒီစီးပွားရေးပြင်သစ်တွေမှာစီးပွားရေးနိုင်ငံတွေရောရှက်နေခဲ့တယ်ပြင်သစ်နိုင်ငံကဒီအာရှနဲ့အာဖရိကတွေမှာဒီကိုလိုနီအများကြီးကိုပတ်စံခဲ့တယ်ဂျာမနီကလည်းအဲ့ဒီဒေသတွေကိုသိမ်းပိုက်လာတဲ့အခါမှာသိမ်းပိုက်ရင်ကျိုးပန်းလာတဲ့အခါမှာပြင်သစ်နဲ့ညှိတော့တာပဲအဲ့မှာပြင်သစ်နဲ့1890မှာပြင်သစ်ရုရှားစစ်ပွဲပြီးတဲ့အခါမှာပြင်သစ်ကနေပေးလိုက်ရတယ်ပါလေ Alice နဲ့ Lorraine နဲ့နှစ်ခုကို
ဟိုဂျာမနီကဂျာမနီကပြင်းထန်လာရရှိခဲ့တယ်အဲ့ဒီနေရာမှာအဲ့ဒီထားပြင်အဲ့ပြင်းသင်းတဲ့နေချင်းသက်နေတဲ့စားနယ်ကိုလည်းဒီစားနယ်မှာရှိတဲ့ကြောင်မီးသွေးတွင်ကြောင်မီးသွေးတွင်မှာစက်မှုစက်မှုလုပ်ငန်းတွေကိုလည်းသိမ်းယူလိုက်ပါတယ်နော်သိမ်းယူလိုပါတယ်အကြောင်းမို့အဲ့သိမ်းယူလိုပါတယ်ပေါ့သိမ်းလိုတယ်သူကသိမ်းလိုတယ်ဘာကြောင့်လဲဆိုတော့အဲ့ဒီနယ်ကိုရရှိရတဲ့အခါမှာသူကဒီပြင်းအဲ့နယ်ကိုရရှိတဲ့အခါမှာပြင်းသင်းရဲ့စီးပွားရေးအဲ့နယ်ကိုရရှိနော်ရရှိပါကပြင်းသင်းစီးပွားရေးကိုခိုင်မာလာပြီးတော့ဥရောပကိုစီးပွားရေးအားဖြင့်လွှမ်းမိုးနိုင်လိမ့်မယ်လို့ထင်ပါတယ်နော်ဒါကြောင့်သူကရုရှားသည်ရုရှားနိုင်ငံနဲ့ဩစတြေးလျနိုင်ငံတို့ဒီအပြိုင်ဆိုင်မှုကိုလည်းဒါကြောင့်ဒီဟာလေပရမအူးဆုံးနေတာပါလေပြင်သစ်ရဲ့ဂျာမနီရဲ့ဒုတိယပရမပိုက်ဒီပါအင်္ဂလန်နဲ့ဂျာမနီဒုတိယပိုက်ဒီပါလေပြင်သစ်နဲ့ဂျာမနီခုကတော့ပါလဲဆိုတော့ရုရှားနဲ့ဩစတြေးလျဟုတ်ပြီနော်အဲ့လိုအပိုင်လေးတွေခွဲလိုက်လာရင်တော့သိပြပါရနော်ရုရှားနဲ့ဩစတြေးလျပြည်ထမှုကိုလည်းတွေ့ရှိရပါတယ်ရုရှားသည်Constantino Welpe မျိုးနဲ့အခြားတူရကီလောက်ကနေမင်းချုပ်တွေကိုသိမ်းပိုင်ရန်ကြိုးပမ်းလာတဲ့အခါမှာအဲ့ဒီကြိုးပမ်းမှုကိုဩစတြေးလျကလုံးဝမနစ်မြို့ပြတဲ့အခါမှာဒီဘာတမဲဘောလကန်ဒေသမှာရှိတဲ့နိုင်ငံနဲ့ကုန်သွယ်မှုကိုရုရှားနဲ့ဩစတြေးလျကနိုင်ငံတို့ကလော်ဝဲကြီးအောင်နိုင်ရန်တိုင်ဆိုင်လာကြတယ်အဲ့ဒီအခါမှာဤသို့ကိုလိုနီနယ်ပဲအပြိုင်ဆိုင်ရှာဖွေလာခြင်းဟာလေပရမကဘာစီဖြစ်ရတဲ့အကြောင်းအရာဖြစ်ပါတယ်ဒါဆိုရင်ဆက်တော့ဒီကိုလိုနီအပြိုင်ရှာဖွေခြင်းမှာဆိုရင်ဆရာတို့ကပထမဒီတာပါလေပထမဒီ19ရာစုနောက်ပိုင်းအရင်ကျွန်တော်ဒီအင်္ဂလန်နဲ့ဂျာမနီပြီးတော့အဲ့ထပ်ပြီးဆက်ပြီးတော့အင်္ဂလန်နဲ့ဂျာမနီကဆရာတို့ကအဲ့နှစ်ပိုက်ပေါ့နော်နှစ်ပိုက်ပြီးတော့ပြင်သစ်နဲ့ဂျာမနီကဆရာတို့ကပြင်သစ်နဲ့ဂျာမနီတို့ဒီဂျာမနီတို့ဤပြဆိုင်မှုတွင်စီးပွားရေးနဲ့နိုင်ငံကြီးကျွတ်ကျွတ်နေဒီအားနေပြီးတော့ဟိုဒီဘာဟိုဘာဆန်ဒီဆက်မနာ39ကပါလေဥရောပတိုက်စီးပွားရေးကိုလွန်မိုးနိုင်ရန်ဖြစ်ဒီအားပါလေပြင်သစ်နဲ့ဂျာမနီနောက်ပါနောက်ဘက်ကရုရှားနဲ့ဩစတြေးလျဒါပါပဲအပိုင်နဲ့ဒီလိုင်းအစဉ်ပြေပါဒါဆိုရင်အင်္ဂလန်နဲ့ဂျာမနီတို့ဒီအင်္ဂလန်ဒီဒီချောင်းအင်္ဂလန်ဒီဒီစကွေးရဆိုအလဲပိုင်းလောက်မှာသူဒီပါလဲတည်းရဲ့လူသုံးကုံရောအထယ်လေးကောအရမ်းမအကောင်းဆုံးနိုင်ငံဖြစ်တယ်ဒါပေမဲ့ဒီစကွေးရဆိုတဲ့မှာဂျာမနီနိုင်ငံပေါ်လာတယ်ဂျာမနီနိုင်ငံပေါ်လာပြီးတော့သူကဒီပါလဲဒီနိုင်ငံလေးစီးလုံးမှုရရှိပြီးတဲ့ခါမှာဒီဂျာမနီနိုင်ငံကတောင်းလို့စုံလုံငန်းကတောင်းလို့လွတ်လာခဲ့တော့လဲပဲသူရဲ့လုံငန်းသူ့ရဲ့ကွန်မစ်စီတွေကိုဒီကမ္ဘာဈေးကွက်ကိုသူတင်ပို့တဲ့အခါမှာအင်္ဂလန်နဲ့ပြင်သစ်ကကမ္ဘာဈေးကွက်ကိုလွှမ်းမိုးချုပ်ကန်တော့ရအောင်သူကသူတို့များတဲ့အခါမှာသူပါလေစတဲ့ဥရောပကိုစားပြီးတော့သူကရှာဖွေတယ်ဟုတ်ပြီနော်ဥရောပကိုတော့ပါပဲဈေးကွက်စတဲ့ရှာဖွေရတယ်1900-1890လောက်မှာဝင်းကြီးဖြစ်လာတယ်ဝင်းကြီးဖြစ်လာတဲ့ကာပရီလက်ထက်မှာဆိုရင်ဂျာမန်တို့ကဒီဂျာမန်တို့ဒီတရုတ်နိုင်ငံရှန်တုံးပြီးတော့ပါလေပစိဖိတ်တမှုတွေထဲမှာရှိတဲ့ဗိုင်းမေရိုင်းနာကာရိုလိုင်းနာနဲ့မေရိုင်းနာကိုသိမ်းပိုက်လိုက်ပါတယ်။1996မှာဆိုရင်ဂျာမနီတို့ရေကီကိုချုပ်ထုတ်ထားတဲ့နော်ချုပ်ထုတ်ထားတဲ့မဆာကျိုအရာဘာလီနဲ့ဘတ်တက်မြို့ကိုရန်နဲ့ဖောက်လုပ်ပြီးတော့ဒီအရှိလေပိုင်းဒေသတွေကိုဂျာမနီဝင်လာတာကိုအင်္ဂလိပ်တွေကအထူးစိုးရင်ခဲ့တယ်။ဟုတ်ပြီနော်။ပြီးတော့အဲ့ရနေစားပြီးသူတို့ကဗာလဲဒီအဲ့ရနေစားပြီးတော့သူဒီဂျာမနီနဲ့အင်္ဂလိပ်ကဗာလဲဒီပြန်ဟန်မှုတွေကကိုလိုနီအပြင်းထန်ရှာဖွေတဲ့ဒီပြန်ဟန်လာပြင်းထန်လာခဲ့ပါတယ်။ပြောပြင်သစ်နဲ့ဂျာမနီပြင်သစ်နဲ့ဂျာမနီတို့ကလည်းပါလေဒီပြည်ထောင်မှုတွေမှာဆိုရင်စီးပွားရေးရောနိုင်ငံရေးရောရောရှက်နေခဲ့ပါတယ်ဒီပြင်သစ်နိုင်ငံကဒီပြင်သစ်နိုင်ငံကသူကအာရှနဲ့အာဖရိကမှာကိုလိုနီအများဆုံးကိုပိုင်ဆိုင်နေတယ်ဂျာမနီကလည်း၎င်းဒေသတွေကိုပိုင်ဆိုင်မှုနဲ့ကျိုးပန်းလာတဲ့အခါမှာပြင်သစ်နဲ့စတင်ပြီးတော့ညှိတော့တာပဲဟုတ်ပြီအပြည့်ဖြစ်လာတာဒါဆိုရင်အဲ့ခါမှာ1890လောက်မှာဒီပြင်သစ်ရုရှားစစ်ပွဲပြီးတဲ့အခါမှာပြင်သစ်ကဒီဘာနိုင်ငံတွေဆိုတော့အလစ်နဲ့လော်ရီနဲ့တို့လော်ရီနဲ့တို့ကိုပါဂျာမနီကနေပြောပြင်းထန်ရရှိခဲ့တယ်ပြီးတော့ပြင်သစ်ကပြင်သစ်နဲ့နန်နမဲကြီးတိစက်နေတဲ့ပါလဲစားနယ်ကိုစားနယ်ရှိကြောင်စိမ်းကြောင်မီးသွေးတို့တွင်နဲ့ဆက်မှုလုပ်ငန်းတွေကိုဆက်မှုလုပ်ငန်းများအတွက်အသိဉာဏ်လိုပါတယ်သိဉာဏ်လိုတယ်အဲ့ဒီနယ်တွေရရှိတဲ့အခါမှာဒီပြင်သစ်ရဲ့စီးပွားရေးကခိုင်မာလာပြီးတော့ဥရောပကိုလွှမ်းမိုးနိုင်မှာဖြစ်ပါတယ်ဒီကြပြီးတော့ဆက်ပြီးတော့ပါနောက်ကပါလဲဆိုရုရှားနဲ့ဩစတြေးလျရုရှားနဲ့ဩစတြေးလျပြည်ထန်မှုကိုတွေ့ရှိရမယ်ဒါဆိုရင်ရုရှားသည်ဟုတ်ပြီနော်ရုရှားဒီကွန်တီတန်ပယ်မြို့ကိုအနေအခြားတရီလောက်ကမြို့တွေကိုသိမ့်ပိုက်ရင်ကျွမ်းလာတဲ့အခါမှာအဲ့လိုမျိုးကျိုးပန့်လာမှုကိုဩစတြေးလျကမနစ်မြို့ဘူးအဲ့ခါမှာဩစတြေးလျကမြို့တွေကထုတ်ပြန်ဒီဘလော့ကန်ဒေတာမှာရှိတယ်ပါဘလော့ကန်ဒေတာမှာရှိတဲ့နိုင်ငံနဲ့ကုန်သွယ်မှုတွေကိုဒီရုရှားနဲ့ဒီဩစတြေးလျကလေဝဲကြီးအွန်လိုင်းရန်ကျူးတက်တဲ့အခါမှာဆိုရင်သူတို့ရဲ့နိုင်ငံတွေရဲ့ပါလေသူကအပြင်ဘက်လုံးကအတင်းမာနဲ့အပြန်ဆိုင်ကိုလိုနီတီရှာဖွေခဲ့တာဆိုဒါလိုမျိုးကိုလိုနီအပြန်ဆိုင်နေရှာဖွေလာတဲ့အကြောင်းအရချက်ကလည်းဒီပရမတ်ကဘာစစ်ဖြစ်ခြင်းရဲ့အကြောင်းအရတစ်ချက်ဖြစ်ပါတယ်ဟုတ်ပြီနော်ဒါပါလေပထမ authority ကိုလိုနီအပိုင်းရှာဖွေခြင်းဖြစ်ပါတယ်အပိုင်းလိုက်နော်ပထမကအင်္ဂလန်နဲ့ဂျာမနီနောက်တစ်ခုကပါလေရုရှားဆိုတော့ပြင်သစ်နဲ့ဂျာမနီနောက်တစ်ခုကပါလေဆိုရုရှားနဲ့ဩစတြေးလျ okay နောက်တစ်ခုကနံပါတ်1ခါကိုရပါလေဆိုတော့အမျိုးသားစိတ်ဓာတ်များပြင်းထန်လာခြင်းဟုတ်ပြီဒါဆိုရင်အမျိုးသားစိတ်ဓာတ်ဆိုတာပါလေ
နိုင်ငံကိုချစ်တဲ့စိတ်ဓာတ်ကိုနိုင်ငံကိုချစ်တဲ့စိတ်ကိုအမျိုးသားစိတ်ဓာတ်လို့ခေါ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်အမျိုးသားစိတ်ဓာတ်ကြီးပြင်းထန်လွန်လာခြင်းဒီတဲ့ပထမကဘာစီဖြစ်ရတဲ့ဒုတိယအကြောင်းရင်းတစ်ချက်ကိုဖြစ်ပါတယ်ဒီပထမရှေ့မှာတင်ပြခဲ့တဲ့ဂျာမနီနဲ့ပြင်သစ်တို့ကပဲဒီအမျိုးသားရေးစစ်တပ်တွေပြင်အထူးပြင်ထန်နေကြပါတယ်1890မှာပြင်သစ်တီဂျာမနီကိုစစ်ရှုံးပြီးတော့အဲလက်ဆန်နဲ့ပါလဲလော်ရိန်းနဲ့သူကိုပေးလိုက်ပါတယ်ဒါကိုပြင်သစ်ကမချေမနှက်တဲ့အခါမှာစစ်ရှုံးတဲ့နယ်မြေတွေကိုပြန်လည်ရယူလိုပါတယ်ဂျာမနီကလည်းပြင်သစ်အပေါ်ဆက်လက်အနိုင်ရတွေပါလဲကျိုးပန်းနေပါတယ်ဒါဆိုရင်ကျွန်တော်အဓိကအပြည့်အမျိုးသားစစ်တပ်ပြင်ထန်တဲ့နိုင်ငံသည်ပြင်သစ်နဲ့ဂျာမနီဖြစ်ပါတယ်ဒီပြင်သစ်နဲ့ဂျာမနီစစ်ပွဲမှာဆုံးရှုံးသွားတဲ့ခါမှာဒီပြင်သစ်ကလော်ရိန်းနဲ့နော်အဲလက်စ်နဲ့လော်ရိန်းနဲ့ကိုပြစ်လိုက်တဲ့ခါမှာသူဆုံးရှုံးသွားတဲ့တိမ်မက်ခံရတဲ့နယ်မြေတွေကိုပြန်လိုချင်တယ်ဂျာမနီကလည်းသူ့ကိုဆက်လက်နိုင်ဖို့အတွက်ကိုပြောတယ်ကြိုးပမ်းနေပါတယ်ဒီဥရောပရှေ့ပိုင်းတွေမှာဆောက်ဆက်လက်အမျိုးသားရေးစစ်တပ်တွေကပြင်းထန်လာပြီးတော့ဆက်လက်လူမျိုးတွေအများအပြားဟာဩစတြေးလျဟန်ဂေရီအင်ပါယာလက်အောက်အင်ပါယာလက်အောက်ခံအဖြစ်ကျောက်လျက်ရှိပါတယ်ဒါကိုဆက်လက်လူမျိုးတွေကဩစတြေးလျဟန်ဂေရီအင်ပါယာလက်ကနေပြီးလွတ်မြောက်ဖို့ရန်ကျိုးပန်းလာကြတယ်အဲ့ဒီကျိုးပန်းမှုကိုဆာဘီယာနိုင်ငံဥပဒေနဲ့ဆာဘီယာနိုင်ငံကဥဆောင်ပါတယ်ဆက်လက်လူမျိုးများနဲ့အနွယ်တူဖြစ်တဲ့ရုရှားနိုင်ငံကလည်းဆာဘီယာဘက်ကနေပြီးတော့အားပေးထောက်ခံခဲ့ပါတယ်ထို့သူဆက်လက်လူမျိုးများဒီတူရကီလက်အောက်ခံလောက်တို့ကြောက်နေပြီးတော့တူရကီလက်အောက်မှလွတ်မြောက်ရေးအတွက်ကျိုးပန်းလာမှာလည်းရုရှားကကူညီပေးခဲ့ပါတယ်ဒါကြောင့်မို့ဆာဘီယာနဲ့ရုရှားကတစ်ဖက်ဩစတြေးလျနဲ့ဟန်ဂေရီနဲ့တူရကီတို့တစ်ဖက်ဆိုပါလေမသိမနေဖြစ်လာကြဒါကဆက်လက်ဒါဒူပါအောင်နော်ဒီအပိုင်းကဆယ်ရုကပါလဲဆိုတော့ပထမကကသူကပါလဲပြင်သစ်နဲ့ဂျာမနီနော်နောက်ဘက်ကပါဆိုတော့ပါလဲဒါဆိုရင်ဥရောပမှာဒီမှာဆက်လက်တွေကအမျိုးသားစိတ်ဓာတ်တွေပြင်းထန်လာခဲ့တယ်ဒီဆက်လက်လူမျိုးတွေကဩစတြေးလျဟန်ဂေရီရဲ့လက်အောက်မှာကြာရောက်နေတယ်ဒါဆိုရင်သူဒီဆက်လက်လူမျိုးတွေကဟန်ဂေရီရဲ့လက်ကနေပြီးတော့လူမျိုးဖို့ကိုကျူပန်ကြတယ်အဲအကျူပန်မှုကိုဘသူကအားပေးတာလဲဆာဘီယာနိုင်ငံကဦးဆောင်တယ်ဒါဆိုရင်ဆလတ်ရဲ့ဆာဘီယာဥစားမယ်ဆလတ်လူမျိုးတွေဆလတ်လူမျိုးတွေနဲ့အနွယ်တူဖြစ်တယ်ပါလေရုရှားတွေကလည်းနော်ရုရှားနိုင်ငံကလည်းဒီဆာဘီယာတွေဘက်ကနေပြီးတော့ထောက်ခံပေးပါတယ်ဒီဆလတ်လူမျိုးကလည်းဒီတူရကီလက်အောက်ကနေပြီးတော့ဒီတူရကီလက်အောက်တွေကိုကြားအောင်နေခဲ့ဒီတူရကီလက်အောက်ကလွတ်မြောက်ရင်းအတွက်လည်းပါလေဒီပါလေကျိုးပန်းတဲ့ခါမှာဒီရုရှားကလည်းအကူအညီပေးပါတယ်ဒါဆိုရင်ဆာဘီယာရုရှားတူရကီကတစ်ဖက်ပြီး sorry နော် sorry ဆာဘီယာဒါဆိုရင်ဆက်တော့ပြောမယ်ဒါဆိုရင်ဟိုဆလတ်လူမျိုးတွေကဩစတြေးလျဟန်ဂရီလက်အောက်မှာကြာရောက်နေတယ်။ဒါဆိုရင်ဆက်လက်လူမျိုးတွေကဒီဩစတြေးလျဟန်ဂရီလက်အောက်နေပြီးတော့လူမျိုးမျိုးတဲ့ဂျိုပန်နေ။အဲ့ခါမှာဗာလဲဆာဘီယာနိုင်ငံကဦးဆောင်။ဒါဆိုရင်ဆာဘီယာနိုင်ငံဦးဆောင်နေ။ဒါမှအဲ့ဆက်လက်လူမျိုးတွေနဲ့အနွယ်တူဖြစ်တဲ့ရုရှားကလည်းဖြစ်လေ။အဲ့ဆာဘီယာကိုကူညီပေးတယ်။နော်အဲ့ဒီမှာလဲဒီတူရကီလူမျိုးတွေကဆက်လက်လူမျိုးအချို့တွေဗာလဲဆက်လက်လူမျိုးအချို့ကလည်းတူရကီလက်ကိုကြာရောက်နေသေးတယ်။အဲ့ဒါကြောင့်မလို့တူရကီလက်အောက်ကနေပြီးလူမျိုးဖို့လဲဗာလဲရုရှားကကူညီပေးသေးတယ်။အဲ့ကြောင့်ဩစတြေးလျ၊ဟန်ဂရီ၊တူရကီတစ်ဖက်၊ရုရှားနဲ့ဆာဘီယာတစ်ဖက်မသိမသိဖြစ်နေကြပါရှင်းပြီလားမသိနော်။ပထမကသူကဆက်လက်ကဩစတြေးလျ၊ဟန်ဂရီလောက်ကိုကြောက်နေတယ်။အဲ့ကမှဆာဘီယာနိုင်ငံကလွတ်မြောက်အောင်ဆက်လက်လူမျိုးတွေကိုဦးဆောင်ပေးတယ်။ဒါအဲ့ဆက်လက်လူမျိုးတွေနဲ့အနွယ်တူဖြစ်တဲ့ရုရှားနိုင်ငံကလည်းဆာဘီယာဘက်ကနေပြီးထောက်ခံပေးတယ်။အဲ့လိုပဲဆက်လက်လူမျိုးတွေကတူရကီလက်အောက်ကိုလည်းကြောက်ရောက်နေပါသေးတယ်။အဲ့ကမှဒီတူရကီလက်ကလွတ်မြောက်ဖို့ကိုလည်းရုရှားကကူညီပေးတယ်။ဒါကမှဆရာကဆာဘီယာ၊ရုရှားကတစ်ဖက်၊ဩစတြေးလျ၊ဟန်ဂရီ၊တူရကီ၊တူရကီတစ်ဖက်ဆိုပါလေမသိမတတ်လေးဖြစ်ခဲ့ပါ။ဒါကပါလေသူကအမျိုးသားရေးစိတ်ဓာတ်များဒါဆိုရင်ဆရာကစစ်ဖြစ်နေတရားတင်ကြားပေးတာကစစ်ဖြစ်ရခြင်းအကြောင်းရင်းမှာနှစ်ချက်ကိုတင်ကြားပေးတာဖြစ်ပါတယ်။ဒါကိုဆရာတို့နားမလည်တာမရှင်းတာရှိတာကိုမှတ်သားထားပြီးတော့ဇွန်ချိန်မှာပြန်လည်မေးလို့ရပါတယ်နော်။ဒါဆိုရင်အားလုံးပဲကျေးဇူးတင်ပါတယ်။